Tuy nhiên mình chả vô được. Tôi chỉ này, tôi đi ra rồi. Ta nắm bắt nị. Tôi ấm mà tôi yêu, lại xuống đó vậy. Ta lại tôi yêu bác sĩ để lưu lại, lưu chơi làm sĩ vụ. Phố lại, phá lại, ố là vậy. Sẽ lại khá nạ. Ngô chinh đẹp lên. Nghĩ gì chả gà á tên phiêu yên. Ở đây cháu sẽ cho ý về, cho ý có tôi yêu. Biểu số nị để tôi yên ta cháu. ပြောပြနေတာပါနံပါတ်2မြို့နယ်မန်ဆာရွာကဒေါ်အေးကိုရဲ့တာမိုက်ချင်မောင်လေးဟာပြီးခဲ့တဲ့2021မတ်လ22ရက်နေ့ကရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS တပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးတာကိုခံခဲ့ရပါတယ်အသက် 32 နှစ်အရွယ်မိုက်ချင်မောင်လေးဟာရွာရဲ့ပရဟိတဘောရာဆောင်နဲ့နံပါတ်2မြို့နယ်တအောင်းပလောင်အမျိုးသားပါတီရှုံးမှာကုညီလုတ်ကန်ပေးနေသူဖြစ်ပါတယ် သူက မတ်လ 28ရဲ့ညခုနှစ်နာရီလောက်မှာRCSSတပ်ဖွဲ့ဝင်တွေကနေအိမ်ရှိမှတဲ့လာရောက်ဖမ်းဆီးသွားတာလို့ဖခင်ဖြစ်သူဦးစံမောင်ကပြောပြပါတယ်။ဦးစံမောင်ညနေခင်းဖះရှင်ခိုးနေချိန်အိမ်ရှိဈေးဆိုင်ကနေတားဖြစ်သူရဲ့အဖေးလို့အော်ခေါ်တန်လေးကိုသာနောက်ဆုံးကြားခဲ့ရတယ်လို့ဦးစံမောင်ကပြန်ပြောပြပါတယ်။ကာဟိုဟိုဘဲမှာရတာရတယ်လေ။ဒါကပြန်လှဲ့သူအတာက ဝင်လာတာအဒီအိမ်မရောက်ဘူးလေအာအိမ်အပြင်မှာရောက်တယ်လေအာသူလာဖမ်းသွားတာတာကတော့တလုံးကပြောရလေအာအဖေးတဲ့တလုံးမဲ့လေးခေါ်အဲသူဖမ်းသွားတာအဲစမ်းရှိမှလည်းလေကျွန်တော်စဉ်းစားအဲသူအာသူများအမျိုးမျိုးလာဝဲတယ်လေအဲသူကပြန်ထွက်စမ်းမှာတော့ဝဲတယ်လေ အကြောင်းကမဟုတ်ဘူးသူဖမ်းထားရတယ်ကျွန်တော်မသိဘူးမိုင်းချင်းမောင်လေးအဖမ်းခံလိုက်ရတဲ့အတွက်ကြံရစ်ခဲ့တဲ့ရောက်ခမမိဘဦးနှစ်ဦးနဲ့တာသမီ၃ယောက်ကိုဇနီးဖြစ်သူမတ်အေးစုတ်တယောက်ထဲလုတ်ကန်ကျွေးမွေးရပါတယ်တနစ်ကျော်အကြာအဖမ်းခံထားရတဲ့ခင်ပိုးရဲ့သတင်းကိုသိရဖို့ RCSSတပ်ဖွဲ့ထံဆက်သွယ်မေးမြန်းခဲ့ပေမဲ့လည်းဘာမှအကြောင်းမပြန်ဘူးလို့ဇနီးဖြစ်သူမတ်အေးစုတ်ကပြောပါတယ်နေစားတောင်ရအလုတ်ကတစ်ဖက် မိသားစုကိစ္စတဖက်နဲ့ရုံးကန်နေရတာကြောင့်သူ့ရဲ့ခင်ပွန်းအခုချိန်ထိအသက်ရှင်နေသေးတယ်ဆိုရင်ပြန်လှုပ်ပြီးစီခြင်းလေလို့မတ်အေးစုတ်ကဆိုပါတယ်အလို့အကန်နဲ့ခက်ခဲတယ်ဘာစိတ်ထက်မှလဲအဲဘယ်လိုလဲကိုသားသမီးတွေလှုပ်ကြွေးတယ်လူလည်းမရှိရဖြစ်အမေနဲ့တကြီးနေရမလုံးနိုင်တော့ဘူးမလှုပ်ဖြစ်တော့ဘူးဒါကျမတို့စဉ်းစားတဲ့အခုမှတို့အသက်ရှိသေးတယ်အဲ့လိုပဲစဉ်းစားတို့ကျမ
shinny a shue, who I mean so do lay. I see SS step where we knew yet, nay in my lie out, pansy dago, kangiavari. Who I mean ha, a shinga, TNLA, step where ma, da win, tanket booby may, a pankaya jaymaro, thumma ejata diada, pite, lu, jiwa, ocho yuga, biovari. Through no a pan makayagin, the bella grega. Joye Nima, Asi SS Sedari, Dwala, Loshanibi, Ancienti Layao, Pange Dudi de Male, Asi SS Duffwell Windri, Bawinago, Mindri Yare, Lu, Mimmi, Drishi Gede, Dita Gandriga, Yopia Javari. Jemio did a Kalingayo Shinide, Uai Nye, a Pankanta Yare at Dre, 2 years the Nine Kaliriha, Nissing at the Shintan Yi at Dreda. KKKK, Jungan, Satan Niari, Lu, Massa Jiwa, Ocho Yimu, a sign up your money. Through got all. We met there, Brookham, ancient deals, Rotua, and we in a year to a Yanka Kera, oh. That me yelling, I am young and she is not a dima, me and that time, and clear young up. Ah, Lila Jolobe, she did a etch. Hello, and through my letter, Kua, Tatu, Melu, let me see you, Emma, a mute immediate, Yajalia, and Yaleva, Nias along. သူတို့ကလို့ကိုထောက်ကူပေးမယ်လို့လဲမရှိဘူးပေါ့ဗျာသူတို့တွေကနမတူမြို့နယ်တွေကပန်လုံမန်ဆာမန်လီမန်ကျန်းကြီးရွာတွေမှာ2021စန်နဝါရီလဆန်းကနေမေလအထိရှမ်းပြည်တွတ်တက်ရေးပါတီ SSPP တောင်မျိုးသားလူမျိုးရေးတပ်ဖွဲ့TNLA ပူးပေါင်းတပ်တွေနဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS တပ်ဖွဲ့တို့အကြားငါးလကြာတဲ့အထိတိုက်ပွဲတွေပြင်းထန်ခဲ့ပါတယ် ဤပြည်လာတွေမှာတိုက်ပွဲတွေပိုပြင်းလာတာကြောင့်ပန်လုံမန်ကျန်းမန်လီမန်ဆာ
Sare Jiwariga, a shata town at Chibi, Nisaya Dida Rima, Nala Nibaja, Trepki, Kulungayavari. A cook a pankatayare, Manchin Molly, a knee a barwe, Mansa, Banlo, Manly, Manche, Eddie Jiwariga, nay, a long dia, donse, Nibale, Milan, Jessie Gavari. Napa Lanaga, a query good dream pide, Lususue Kayare, Ocho Jimune, Jada Rile, Napa Tatuye, a pianla, Pansi Dago. ခံခဲ့ကြရပါတယ်မိုင်းချစ်မောင်လေးနဲ့ဦးအိုင်ငင်းတို့အဖမ်းခံရပြီးတဲ့နောက်မှာတဖက်နဲ့တဖက်တိုက်ပွဲဖြစ်နေတဲ့ RCSS နဲ့ TNLA တို့ဟာရေဦးရွာသာ၃ယောက်နဲ့နာကိုလျံရွာသာ၃ယောက်ကိုအပြန်အလှန်ဖမ်းဆီးခဲ့ကြပေမဲ့လအနည်းငယ်အကြာမှာပြန်လွတ်ပေးခဲ့ကြပါတယ်အခုချိန်ထိအိမ်ပြန်မလာနိုင်သေးတာကတော့ RCSS တပ်ဖွဲ့ဖမ်းသွားတဲ့မိုင်းချစ်မောင်လေးနဲ့ဦးအိုင်ငင်းတို့ပဲ
ောင့်သူတို့အခုချိန်ထိအသက်ရှင်နေသေးသလားသေဆုံးသွားပြီလားဆိုတာကိုမိသားစုဝင်တွေကစိုးရိမ်ပူပန်နေပါတယ်သူတို့နှစ်ဦးအပြင်နတ်မတူမြို့နယ်မန်လီရွာသား၁၂ဦးလည်း2019နှစ်စန်းပိုင်းမှာ RCSS တပ်ဖွဲ့ရဲ့အဖမ်းခံခဲ့ရပါတယ်။သူတို့အထက်က၈ဦးပြန်လွတ်လာပေမဲ့မိုင်းအိုင်မောင်ဦးခန်းစောကိုဖိုးဘွားနဲ့အခြားသူ၂ဦးတို့လည်းအခု၃နှစ်ကြာတဲ့အထိပျောက်ဆုံးနေစေလို့ဒေသခံတွေနဲ့မိသားစုဝင်တွေကပြောကြပါတယ်။မိုင်းအိုင်မောင်ရဲ့သမီးဖြစ်သူမိုက်အီအီမောင်ဟာဖခင်ပျောက်ဆုံးသွားတဲ့အတွေ့ခုနှစ်တန်းနဲ့ကြောင်းထွက်လိုက်ရပြီးတယောက်တည်းရုံးကန်နေရတဲ့မိခင်ကိုကူညီပေးနေရပါတယ်။ဖခင်ပျောက်ဆုံးနေတာ၃နှစ်ရှိပြီဖြစ်ပေမဲ့အိမ်ပြန်လာအောင်မလားဆိုပြီးဒီကနေ့အထိမိုက်အီအီမောင်မျှော်လင့်နေစေဖြစ်ပါတယ်။ပျောက်လာအဖေတယောက်လည်းမဟုတ်ဘူး။သမီးတရတော့ဩစာပေးအရာဦးလေးလေးပါတော့သမီးအဲ့ဒါတရပြန်လာတာ၄ယောက်ပဲ။သမီးဖေပါတော့နောက်ထပ်ပြီးဟိုဘက်အင်အားဦးလေးတယောက်ပါသွားရဲ့နောက်ထပ်ပြီးသူများဆရာနေတဲ့ဦးလေးတွေပါသွားတယ်ဟိုစားသူများလိုမျိုးဟိုစားမိသားစုပြည့်ပြည့်စုံစုံလည်းမနေရဘူးလို့ခံစားရတယ်ဆောင်းကသူများမနေရဘူးရှင်ဒီနေ့ထွက်လိုက်အမေကိုလောက်ကူတဲ့လူမရှိလို့အမေရတဲ့တယောက်တည်းအခုအမေကတောင်းရသွားနေဒီကိစ္စတွေနဲ့ပတ်သက်ပြီး RCSS ပြောခွင့်ရသူပုံမှုကမ်ဆန်ကို RFA ကအွန်လိုင်းကတဆင့်မေးမြန်းရမှာလက်တလောမဖြေချားနိုင်သေးဘူးလို့သာဇွန်လ22ရက်နေ့ကအကြောင်းပြန်လာပါတယ် RCSS ရဲ့ဆောင်ရွက်ချက်တွေကိုထုတ်ပြန်လို့ရှိတဲ့ Thai Freedom Facebook စာမျက်နှာကနေအခုနှစ်ဧပြီလ28ရက်ထုတ်ပြန်ချက်မှာတော့ RCSS ဖမ်းဆီးထားသူ15ဦးကို2022မတ်လနဲ့ဧပြီလတွေအတွင်းပြန်လွှတ်ပေးခဲ့တယ်လို့ဖော်ပြထားပါတယ်။ထပ်လွှတ်ပေးရမယ့်သူတွေရှိနေသေးတယ်လို့ RCSS တာဝန်ရှိသူတွေက RFA ကိုရေးပူရပြောဆိုထားပေမဲ့သူတို့ဘယ်သူတွေလဲဆိုတာကိုတော့အတိအကျထုတ်မပြောပါဘူး။ရှမ်းပြည်နယ်မြောက်ပိုင်းမှာ2016ကနေ2021ခုနှစ်အထိ9မြတာကာလအတွင်း TNLA SSPP ပူးပေါင်းတပ်တွေနဲ့ RCSS တပ်ဖွဲ့တွေအကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးတဲ့နောက်RCSS တပ်ဖွဲ့ရဲ့ဖမ်းဆီးခံရသူကြီးရွာသားအ ਨੇ ဆုံးအယောက်50လောက်ရှိခဲ့ပြီးအများစုဟာနတ်မတူမြို့နယ်ကြီးရွာတွေကဖြစ်တယ်လို့နတ်မတူမြို့နယ်တအောင်းပလောင်ပါတီတာဝန်ရှိသူတွေနဲ့တောင်းရက်ဖက်အဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်။ကျွန်မအေးမွန်ပါ။နော်ဝေးနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။